ပြုပြင်ပြောင်းလဲရေးကိစ္စတွေမှာအမတန်အပြုသဘောဆောင်တဲ့အကြောင်းအရာတွေအပေါ်တစ်ခါတစ်ခါလွှမ်းမိုးလာတဲ့အမဲဆက်တွေရှိပါတယ်ဟိုရုပ်စုကြီးတန်းတဲ့ကိစ္စရမျိုးတွေပေါ့နော်အထူးသဖြင့်ဒီရခိုင်ပြည်မှာဖြစ်ခဲ့တဲ့ကိစ္စမျိုးဘာသာရေးနဲ့ပတ်သက်တဲ့အထီးရုံးတွေပေါ့နော်ဒီကိစ္စတွေနဲ့ပတ်သက်လို့ကဒါဟိုတိုင်းပြည်တွေရဲ့တိုးတက်နေတဲ့ ပြုဘောဆောင်နေတဲ့အခြေအနေတွေကြားထဲမှာလက်ညှိုးထိုးစရာအခြေအနေမျိုးဖြစ်နေတယ်ဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဘာသာရေးအကြောင်းအရာနဲ့ပတ်သက်ပြီးတော့မေးဖို့ဆိုပြီးတော့ဆိုပြတာဥဝင်အောင်ရှိပါတယ်ဥဝင်အောင်အနေနဲ့ထားပြီးတော့မေးနိုင်ပါတယ်ဥဝင်အောင်ကတော့စောပိုင်းကကျွန်တော်တို့ VOA ရဲ့ဌာနကဒီဝန်ထမ်းဟောင်းပါပဲ ကျွန်တော်ဝင်းအောင်ပါကျွန်တော်တို့ညီကိုမောင်နှမ12ယောက်ရှိတယ်ကျွန်တော်မြန်မာပြည်ကထွက်လာပြီတဲ့နောက်အနှစ်20ကြာတဲ့ခါမှာတော်တော်များများကွယ်လွန်သွားတာအခုသမရကြီးရဲ့ပြုပြင်ပြောင်းလဲမှုအရကျွန်တော်မြန်မာပြည်ကိုပြန်ရောက်ပြီးတော့လက်ပတ်ခွင့်ရတဲ့ခါမှာအသက်မသေးအရှင်ကျန်နေတဲ့ညီကိုမောင်နှမ2ယောက်နဲ့မသေးခင်မှာတွေ့ရတဲ့အတွက်သမရကြီးကိုကျေးဇူးတင်ကြောင်းပြောလိုပါတယ်ကျွန်တော ဗီအ
ကျွန်တော်ကအင်္ဂလိပ်ကျွန်ခက်မှာမွေးပါတယ်ဂျပန်ခက်ကိုလည်းကျုံပါတယ်နောက်ပြည်တွင်းစစ်ဖြစ်တော့လည်းပဲကျွန်တော်တို့ကွန်မြူနတီအုပ်စိုးတာတို့ဘာလို့စသဖြင့်ဖြစ်လာပြီးတော့နောက်ကျွန်တော်မြန်မာသားမှာအနည်း30လောက်တဲ့အခါမှာအိမ်ဆောင်အစိုးရစသဖြင့်နောက်ဆုံးခက်အဆက်ဆက်ကိုကျွန်တော်ကျုံခဲ့ပါတယ်ကျွန်တော်ဇာရေးဆရာပါသတင်းစာဆရာပါနှစ်ပေါင်း50ကျော်ကလောင်ကန်ခဲ့တဲ့လူပါအဲ့တော့ကအခုဒီလိုမြမပြေမှာပေါ့လေပြုပြင်ပြောင်းလဲရေးဖြစ်လာတဲ့အတွက်ကျွန်တော်တို့အင်မတန်ကိုဝန်းသားစရာဖြစ်ပါတယ်ခုနကကျွန်တော်ပြောသလိုနောက်ကျွန်တော်တို့မြမပြေကိုပြန်ကြည့်တဲ့အခါမှာမြမပြေကိုပြန်သွားကျင်တဲ့အခါမျိုးမှာခုနသမရိုင်းအမိန်ရှိတယ်လို့ကျွန်တော်တို့ကအမြတ်ထုတ်ဖို့ invest တော်လို့ဖို့မဟုတ်ပါဘူး။ဒါကြောင့်လဲဆိုလို့ရှိရင်ကျွန်တော်ခုနပြောသလိုကျွန်တော်တို့ညီကိုမောင်နှမအရင်နေအဲ့ဒီမှာရှိနေပါမယ်။အဲ့တော့ကဒီမကြာသေးခင်ကဖြစ်ပြတ်နေတဲ့ကိစ္စတွေပေါ့လေအင်မတန်အကြီးတန်းအယုတ်ဆိုးတဲ့ကိစ္စတွေဖြစ်နေတာကကျွန်တော်တို့ဒီမြမပြည်ရင်းမှာဘယ်အတိုင်းတာအထိသိကြတယ်မြင်ကြတယ်ဆိုတာကိုမသိရပေမဲ့လို့ကျွန်တော်တို့ပြည်ပမှာရှိတယ်ဆိုတာမျိုးကတော့သမရကြီးလည်းသိတဲ့အတိုင်းပါပဲဒီခေတ်ခစ်ပေါ်တိုးတက်နေတဲ့နည်းပညာအရနော်သမရကြီးအိမ်မှာနေလဲစားဘာတိုးစရာနဲ့ဘာဟင်းနဲ့စားလဲဆိုတာကိုတော့မှသိလို့မြင်လို့ရတယ်အခြေအနေမျိုးဖြစ်သွားပါပြီခင်ဗျာကျွန်တော်တို့ရဲ့ဟိုဘာသာရေးနဲ့ပတ်သက်တဲ့ဥယျာဉ်အောင်ပြောပြပါမယ်ပြီပါဒီလိုဘာသာရေးအကြီးတန်းအယုတ်ဆိုးတဲ့ဖြစ်ရတွေကိုပြင်ပမှာမြင်ရတဲ့အတွက်ကဒီသမရကြီးဥဆောင်နဲ့ပေါ့လေပြုပြင်ပြောင်းလဲရေးကိုအင်မတန်အကြီးတန်းအယုတ်ဆိုးစေပါတယ်အထူးသဖြင့်ဒီမုံဒီရေးကိုဖန်တီးနေတဲ့ပျောင်ပျောင်တင်းတင်းလှုပ်နေတာကိုဒီတရားဥပဒေစိုးမိုးရေးအရဘလို့မှဘာကြောင့်အေးမယူလဲဆိုတာကကျွန်တော်ကကျွန်တော်ကအစ္စလမ်ဘာသာကိုးဝယ်တဲ့မွတ်စလင်တယောက်ပါမွတ်စလင်တယောက်အနေနဲ့လည်းကျွန်တော်တော်တော်စိတ်မကောင်းဖြစ်ပါတယ်မြမပြေမမွေးတဲ့လူတယောက်အနေနဲ့လည်းဝင်းနေပါတယ်နောက်အနည်း90ကျော်သတင်းသမားတယောက်အနေနဲ့လည်းပဲကျွန်တော်အံ့ဩမိပါတယ်အဲ့ဒါကိုဘလို့အရေးယူမလဲဆိုတာကိုကျွန်တော်သိချင်ပါတယ်နေခြင်းတဲ့သဘောတော့ကျွန်တော်နားလဲတာကျွန်တော်နားလဲတာကတော့ဒီဟိုလက်ရှိမုံဒီရေးတွေလှုံ့ဆော်နေတဲ့ဟာတွေကိုဘာကြောင့်အရေးမယူသလဲအရေးယူမှုရှိသလားဆိုတာလေးကိုသိချင်တယ်ဒီမှာကျွန်တော်ပြောရမယ်ဆိုတော့ကျွန်တော်တို့ရဲ့အခုပြုပြင်ပြောင်းလဲမှုတွေပေါ့လေနိုင်ငံရေးရကျွန်တော်တို့ပြုပြင်ပြောင်းလဲမှုတွေလုပ်တယ်နောက်တစ်ခါကျွန်တော်စီးပွားရေးရပြုပြင်ပြောင်းလဲမှုတွေလုပ်တယ်အဲ့တော့ခုနကလိုအောင်မြင်မှုတွေလည်းကျွန်တော်တို့ဒါအထိုက်အလျောက်ကျွန်တော်တို့ရပါတယ်အောင်မြင်မှုတွေအထိုက်အလျောက်ရတယ်လို့ပဲခုနကလိုအခက်အခဲတွေစိန်ခေါ်မှုတွေဒါတွေလည်းကျွန်တော်တို့တွေ့ရပါတယ်အဲ့တော့ဒီရခိုင်မှာဖြစ်ပျက်တဲ့ကိစ္စတွေဟာခုနကလိုဒီဟိုနင်းပေါ့လေဖြစ်ရောဖြစ်စဉ်ခုနကလိုထပြီးတော့ဖြစ်ကြတဲ့ပုံစံမျိုးကျွန်တော်မဟုတ်ပါဘူးရာဇဝတ်ပြမှုတစ်ခုပေါ်မှာမူတည်ပြီးတော့မှလူအုပ်စုတစုနဲ့တစုကွမ်းနကလိုရိုက်ကြနှက်ကြမီးရှို့ကြနဲ့အကြမ်းဖက်ရာနေပြီးတော့မှဒီလိုကျွန်တော်တို့ကြီးထွားလာတဲ့ကိစ္စကျွန်တော်ဖြစ်ပါတယ်အဲ့တော့ဒီရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါစုံစမ်းစစ်ဆေးရေးကော်မရှင်ကျွန်တော်တို့ဖွဲ့ပါတယ်ဖွဲ့ပြီးတော့စုံစမ်းစစ်ဆေးရေးကော်မရှင်မှာကျွန်တော်တို့ဘက်ကဒေါက်တာအွန်နင်းကကျွန်တော်တို့ပါပါတယ်အော်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒေါက်တာအွန်နင်းလေးဖြည့်ပေးလိုက်ပါကွမ်းနကလိုနော်ဒီကကျွန်တော်တို့ခုနပြောသွားတဲ့အပိုင်းမှာကျွန်တော်ရခိုင်ပြည်နယ်မှာလည်းဖြစ်ခဲ့တယ်အပြင်မှာလည်းဖြစ်ခဲ့တယ်ဟိုကျွန်တော်အချိန်ရတော့ကျွန်တော်အများကြီးတော့တေချာချာတော့မပြောတော့ပါဘူးသို့တော့အပေါ်ဒီချုံပြီးပြောမယ်ဆိုလို့ရှိရင်
တဖက်နဲ့တဖက် နားလည်မှု တွေ ရောပါနေတာ တွေ နောက်ပြီးကြတဲ့အခါ မချင်တဲ့ချက် တွေ မုန်တီးမှု တွေ ရှိနေတာက ဒီ ကျွန်တော် မြန်မာ ပြည်မှာပေါ် ရခိုင်ပြည်နယ်မှာ တော်တော်ကြာကြာ ရှိနေပြီးသားပါ ပြည်ပြောင်းလဲမှု တွေ လုပ်တဲ့ အပိုင်းတွေမှာ ရှိလာတဲ့အခါ ပွင့်လာတဲ့အခါမှာ စိတ်ထဲက မချင်တဲ့မှု တွေ ကို ပို့ပြီး ပြလာတဲ့ အပိုင်းတွေ ရှိတော့ ဒီ ကျွန်တော် ဖြစ်သွားတဲ့ ရာဇဝတ်မှု တွေ ပုံမှာ မူတည် ပြီးတဲ့အခါမှာ ရခိုင်ပြည်နယ်မှာ community level မှာ ပဲ အဓိက ဖြစ်ခဲ့တာပါ တရားရင်းနဲ့ ပတ်သက်လို့ ကျွန်တော်တို့ report ကိုလည်းကျွန်တော်တို့လူပေါင်း 2000 ကျော်လောက်ကို interview လုပ်ပြီးမှကျွန်တော်တို့ရေးခဲ့ပြီးဖြစ်ပါတယ်။ ဒါနဲ့ပတ်သက်လို့လည်း online မှာ english လို့ရော မြန်မာ လို့ရော ရပါမယ်။ အဓိကပြောချင်တာကတော့ကျွန်တော်ဘာလဲဆိုတဲ့အခါဒီမချင်တဲ့မှုတွေမုန်တီးမှုတွေကအရန်များလာတဲ့အခါမှာ အခွင့်အရေးယူပြီးတဲ့အခါကြတဲ့အခါမှာ ဖြစ်လာတဲ့မြောက်ထိုးပင့်ကော်မှုတွေကလည်း အများကြီးပါလာတယ်။အဲ့ဒီပါလာတဲ့အပိုင်းတွေကအခြေအနေတွေကိုပို့ပြီးဆိုးသွားစေတာပါ။ Now ဒီအစိုးရအနေနဲ့အရေးယူမှုမပြုတ်ဘူးဆိုတဲ့အပိုင်းမှာက အများကြီးလောက်ထားပါတယ်နောက်ဆုံးတစ်ခုအနေနဲ့ကျွန်တော်ပြောချင်တာကဒီအစိုးရအနေနဲ့ဘာမှလုပ်မထားဘူးဆိုတာနဲ့ပတ်သက်လို့ကကျွန်တော်အခုလောလောဆယ်မှာ interfaith dialogue တွေကိုတနိုင်ငံလုံးအတိုင်းအတာနဲ့လုပ်ဖို့လုပ်နေပါတယ်ကျွန်တော်တို့ဒီရခိုင်ပြည်နယ်နဲ့ပတ်သက်ပြီးလို့ရခိုင်ပြည်နယ်တင်ငင်ရေးနဲ့ဖွံ့ဖြိုးတိုးတက်ရေးကော်မတီကနေဒါတွေကိုလုပ်နေပါတယ်ကျွန်တော်တို့ကအခုရခိုင်ကော်မရှင်လ